用力ဖြစ်စီမ用力ဖြစ်စီတခါကတော့တစီဘောလုံးသမားတယောက်လူသိန်းနဲ့ချီကြည်နေတဲ့ဘောလုံးပွဲတစ်ပွဲမှာပိုထင်ပြသွားတဲ့ဖြစ်ရပ်တစ်ခုရှိခဲ့မှုပါတယ်မင်္ဂလာပါကျမတို့ဆော့ကာ88အောင်စားဝက်ဆိုက်ကနေပြည်သက်များအတွက်စိတ်ဝင်စားဖို့ရအောင်စားကြရတွေကိုပုံမှန်တင်ဆက်ပေးလျက်ရှိပါတယ်။အခုဗီဒီယိုလေးမှာတင်ပြမယ့်အကြောင်းအရာကတော့ကွယ်လွန်ပြီးသွားတဲ့အချိန်ထိသူ့ရဲ့အတင်းအတွက်ပါဝင်ကစားပေးနေတဲ့တစီဘောလုံးသမားတယောက်အကြောင်းပဲဖြစ်ပါတယ်။အခုလိုစိတ်ဝင်စားဖို့ရအကြောင်းအရာတွေကိုပုံမှန်တင်ဆက်ပေးနေတာဖြစ်လို့ဆော့ကာ88 YouTube Channel နဲ့ Facebook စာမျက်နှာတွေကို Like and Subscribe လုပ်ထားဖို့မမေ့ပါနဲ့နော်။ကမ္ဘာအနှံ့အပြားကဘာသာလူမျိုးအသီးသီးမှာသက်စေတရေနာနာဘဝဆိုတာတွေနဲ့ပတ်သက်ပြီးယုံကြည်မှုအမျိုးမျိုးရှိကြပါတယ်။ဒါပေမဲ့လူအများစုမျက်မြင်ကိုယ်တွေ့ကြုံတွေ့ကြရမှုတဲ့ကိစ္စမျိုးမဟုတ်တာကြောင့်ယုံကြည်ဖို့ခက်ခဲနေတဲ့တွေလည်းအများကြီးရှိနိုင်ပါတယ်။ယုံသည်ဖြစ်စေမယုံသည်ဖြစ်စေတခါကတော့တစီဘောလုံးသမားတယောက်လူသိန်းနဲ့ချီကြည်နေတဲ့ဘောလုံးပွဲတစ်ပွဲမှာပိုထင်ပြသွားတဲ့ဖြစ်ရပ်တစ်ခုရှိခဲ့မှုပါတယ်။ဒီပြည့်ဟာ2014ခုနှစ်ကအာဂျင်တီးနားနိုင်ငံမှာကျင်းပခဲ့တဲ့ Racing တင်နဲ့ River Plate တင်တို့ရဲ့ပွဲမှာဖြစ်ခဲ့တာပါ။အဲ့ဒီပွဲဟာအာဂျင်တီးနားလေးမှာအရေးပါတဲ့ပွဲတစ်ပွဲဖြစ်တာကြောင့်နှစ်ဖက်စလုံးအကြိမ်နဲ့ရှင်ပြိုင်နေကြခြင်းပွဲချိန်22မိနစ်အကျော်မှာတော့ထူးခြားတဲ့ဖြစ်ရပ်တစ်ခုဖြစ်ခဲ့ပါတယ်။အဲ့ဒါကတော့လူပုံစံအရေးတစ်ခုဟာကွင်းဘေးကကျွညာပုတ်ပြားတစ်လျှောက်လှင်လင်းမြန်နဲ့ပြေးသွားတာကိုရုပ်သံမှာရိုက်ကူးမိခဲ့တာပါပဲ။ပိုပြီးထူကြတာကအဲဒီအရေးဟာလေမာလွင့်နေတယ်လို့တရရိပ်နဲ့ကွင်းတွေကလူတွေကိုပါဖောက်ထွင်းပြီးကြီးသွားတာပဲဖြစ်ပါတယ်။ဒါကြောင့်ဒါဟာလူတစ်ယောက်မဖြစ်နိုင်ပဲတစေတရေတစ်ကောင်ရဲ့ပုံရိပ်သာဖြစ်တယ်လို့ကြည့်ရှုသူတိုင်းကမှတ်ချက်ပေးခဲ့ကြပါတယ်။ပိုပြီးတိတိကျကျပြောတဲ့သူတွေကတော့ဒါဟာနာတာလီယိုပါရနတီဆိုတဲ့ဘောလုံးသမားရဲ့အစေပုံရိပ်ဖြစ်တယ်လို့ဆိုလာပါတယ်။သူတို့ပြောတဲ့နာတာလီယိုပါရနတီဆိုတာဘာတူပါလဲ။ပါရနတီဆိုတာဟာ Racing တင်မှာ19နှစ်တိုင်ပါဝင်ကစားသွားခဲ့တဲ့အာဂျင်တီးနားလက်ရွေးစင်ဘောလုံးသမားဟောင်းတဦးပဲဖြစ်ပါတယ်။ပါရနတီရဲ့ဘဝကိုမိတ်ဆက်ပြရရင်သူဟာအာဂျင်တီးနားနိုင်ငံမှာမွေးဖွားခဲ့သူဖြစ်ပြီးတော့အသက်14နှစ်ကလေးက Racing တင်ကိုရောက်ရှိခဲ့တာဖြစ်ပါတယ်။လူငယ်တဲ့အရန်တင်တွေမှာခြေစွမ်းပြခဲ့ပြီးတဲ့နောက်1919ကနေ1933ခုနှစ်အထိ19နှစ်အတိုင်း Racing တင်ရဲ့အမာခံကစားသမားဖြစ်ခဲ့မှုပါတယ်။သူဟာ Racing တင်နဲ့တူအမှတ်ပေးဖလား9ချိန်၊ရှုံးထွက်ဖလား9ချိန်နဲ့နိုင်ငံတကာစူပလား2ချိန်ရခဲ့မှုပါတယ်။ Parinati ဟာသူခေသူခါကတော့အမြန်နှုန်းနဲ့ဘောလုံးထိန်းသိမ်းကောင်းသူဖြစ်လေနာမည်ရခဲ့ပြီး Real Madrid အသင်းကတော့သူ့ကိုစိတ်ဝင်စားခဲ့ပါတယ်။ Real ဥက္ကဋ္ဌ Santiago Bernabeu ကိုယ်တိုင်သူ့ကိုကမ်းလှမ်းခဲ့ပေမဲ့ Parinati ဟာ Racing အသင်းမှာပဲဆက်နေဖို့ဆုံးဖြတ်ခဲ့ပါတယ်။သူဟာနိုင်ငံလက်ရွေးစင်အဖြစ်နဲ့လည်း1930ကမ္ဘာ့ဖလားဒုတိယရခဲ့တဲ့အာဂျင်တီးနားအသင်းမှာပါဝင်ခဲ့ပါသေးတယ်။ဒါပေမဲ့1933ခုနှစ်မှာတော့ပါရနတီဟာအသင်းအောက်ချုပ်ရေးပိုင်းနဲ့ပြဿနာဖြစ်ခဲ့လို့သူရန်ချစ်တဲ့ Racing တင်ကနေဆုံခွာပြီး River Plate ထံပြောင်းရွှေ့ခဲ့ရပါတယ်။သူဟာ River Plate ကိုရောက်တာတော့သူ့ရဲ့အသင်းဟာ Racing နဲ့ရှင်ပြိုင်တဲ့ပွဲတွေမှာသူ့ကိုမထည့်သွင်းမှုအသင်းပြအဆန်းဆက်ကိုတောင်းဆိုခဲ့သူဖြစ်ပါတယ်။ဒါပေမဲ့နီးပြတယောက်ကသူ့ကိုအတင်းအကျပ်ဝင်ကစားစီခဲ့တဲ့အခါမှာတော့ Parinati ဟာ River Plate ဂျာစီအောက်မှာ Racing ဂျာစီကိုဝတ်ဆင်ပြီးရှင်ပြိုင်ခဲ့ပါတယ်။1985ခုနှစ်မှာကွယ်လွန်သွားခဲ့တဲ့ Parinati ရဲ့နောက်ဆုံးဆန္ဒကသူ့ရဲ့အယိုးပြာတွေကို Racing အသင်းရဲ့ Montomico ကွင်းကြီးထဲမှာကျက်ပတ်ပေးဖို့ဖြစ်ပါတယ်။ဒီလိုအသင်းကိုချစ်တဲ့ကစားသမားကြီးဟာကွယ်လွန်ပြီး30 နီးပါးကြာမှသူ့ရဲ့အသင်းဟောင်းအသင်းတွေ့ဆုံတဲ့ပွဲကိုပြန်လည်ရောက်ရှိလာခဲ့တဲ့ပုံမှာပဲ။အဲ့ဒီပွဲမှာ Racing ဟာတလုံးနဲ့သောကူးနဲ့အနိုင်ရခဲ့ပြီးအဲ့ဒီကူးဟာလည်း River Plate နောက်ခံလူတူကန်ဆိုပြီးကိုသွင်းမိတာပဲဖြစ်ပါတယ်။ဒါပေမဲ့ Racing ပရိသတ်တွေကတော့ဒါကိုကန်ချမလို့မယူဆပဲ Parinati တစေရဲ့အကူအညီကြောင့်ရခဲ့တဲ့ဂိုးလို့အခိုင်အမာယုံကြည်နေကြပါတယ်။အစားဆုံးကြည့်ရှုအားပေးခဲ့ကြတဲ့အတွက်လည်းကျေးဇူးအထူးပင်တင်ရှိပါတယ်ရှင်။